အားလုံးပဲမင်္ဂလာပါဗျာခုနှစ်သားသမီးများစိတ်ချမ်းသာကြီးကိုကြီးချမ်းသာနေပြည့်စုံကြပါသည်ဗျာဆရာတော်လက္ခဏာတရားလေးဥမြတ်မှုဖြစ်ပါတယ်ဗျာအပြင်ကျတော်နဲ့ညဝင်းကြီးအစီအစဉ်သာဆရာနေနေတာပါလဲဆိုတော့ဒီကနေ့လူကြောက်မှာကံလန်းကြောင်းနဲ့ပတ်သက်တာကံလန်းကြောင်းဆိုင်ရာနဲ့ပတ်သက်တာကိုဗျာကဟောမယ်လို့ရင်ဘက်ကပြောထားပါတယ်ဗျာဒီဘက်ကနေဆရာနေနေကပထမဆုံးအနေနဲ့ကဗျာဒီမှာပြေးမှာလိုက်ပြောတာဖြစ်ပါတယ်เนาะအမဒီလိုက်မှာဆရာနေနေကတတိကံတောင်ကျိုးရဲ့သင်္ကေတနဲ့ဗျာလူတယောက်ရဲ့အောင်မြင်ခြင်းတဲ့အနေထားရဆရာတယောက်ရဲ့ဗျာကအောင်မြင်တဲ့လက်တစ်ခုကိုဆရာနေနေကယူထားပါယူပြီးတော့ဆိုင်ပမာတေချာချက်ချက်နာနဲ့အဲ့ဒါလေးဆွဲထားပါလေဗျာနော်အဲ့ဒါလေးကိုပညာဒါနဒီကနေ့မြောက်ဝင်ပြီးမှဖြစ်ပါတယ်အခုဆရာပြောတဲ့အချက်တွေကလုံးဝပေါ်တော့လူတယောက်မှတည်တည်တည်တတ်တဲ့အချက်တွေပါအဲ့ဒါလက္ခဏာကြည့်လိုက်ချိန်မှာအဓိကကတော့ယောက်ျားပဲမိန်းမညာလို့မရှိဘူးလို့အများကြီးပြောပါတယ်ယောက်ျားလေးဒီမှာဆိုရင်အသက်30ရဲ့အချက်မှာဆိုအဓိကကညာမထားပါဘူးမိန်းကလေးတွေက30ချက်မှာပဲပါနောက်တစ်ခုကလော်ဝါပြမွန်ပါတဲ့အမတ်သားတွေကတကယ်ပဲကောင်းသောအကျိုးပေးမှလားပေါ့နော်ဒါလေးကအရေးကြီးပါတယ်အဲ့ဒါကောင်းသောအကျိုးပေးမယ်ဆိုတဲ့အမတ်သားအရာမှာဆရာတို့နေနေကဥမာလူတယောက်မှကံလန်းကြောင်းပါလေဆိုပြီးတော့ချမ်းသာမယ်သွားဟုတ်လို့မရဘူးအဲ့ဒါကံလဲကြောင့်ပါတယ်မချမ်းသာဘူးကံလဲကြောင့်မပါတယ်လည်းမမွဲဘူးအခုဆရာပြောတဲ့အချက်တွေကြတော့အလိုမဟုတ်ဘူး तू ကကောင်းသောအကျိုးတကယ်ကိုဖြစ်ကျွလိမ့်မယ်တော့လောလောလတ်လတ်မှာပေါ်လာရင်အခုဒီနေ့ထဲမှာပေါ်လာဒီနေ့ထဲမှာကောင်းသောအကျိုးပေးမယ်ဆိုတဲ့ဆရာအမှတ်တင်ပြီးသားပိုင်းဆိုင်ဖြစ်တယ်အဲ့ဆရာအခုပြောချင်တာကတော့ဥမာတတိကံနဲ့ပတ်သက်တာရဲ့ညောင်ရွက်နဲ့ပတ်သက်တာရဲ့ငချင်းမီနဲ့ပတ်သက်တာရဲ့အဲ့ကဥစ္စာလေးကို၃မျိုးပေါ့၃မျိုးအချက်လက်ကတော်တော်လေးများတယ်နောက်တစ်ခုကဒါလဲဆိုတော့ကြတော့ဥမာဟောပြောနေတဲ့ဆရာတရားရဲ့လက်ပေါ့နော်အဲ့အဲ့ကလည်းလေးကိုဆရာနေတဲ့အသေးချာလေးအမှန်သားလေးဆွဲပြီးမှဒီလိုချိန်မှာကံကောင်းလားကံမကောင်းလားဒါဘယ်လိုပုဂ္ဂိုလ်ဖြစ်တတ်တာလဲပေါ့နော်အခုကကောင်းတဲ့ချက်လေးတွေပါလာလားပေါ့နော်ဒါလေးတွေပြနေတဲ့ကဒါအသေးချာလေးစီစဉ်ထားပါလိမ့်မယ်အဲ့ဒါဒီကနေ့ဒီလိုက်လေးရတာပေါ့နော်အရေးကြီးပါလေမိမိလက်မှာဘယ်လိုတင်မိတာတွေပါလာလဲဆိုတာကိုကအသေးချာလေးကြည့်တတ်ဖို့အရေးကြီးပါလေနော်အဲ့ဆရာတကယ်ကခုချမ်းသာပြီးတော့ဒါဟောပြောမှုအစပါကြီးပါနော်ဆရာပထမဆုံးပြောချင်တဲ့အချက်လက်ကတော့ဒီကံတရားနဲ့ပတ်သက်တဲ့အမှန်သားကိုဝင်ဆုံးပေါ့နော်ဒါပြောပြပါမယ်နော်တေချာလေးကြည့်ပြပါနော်ဆရာတေချာလေးဒါရှင်းပြပါမယ်သဘောပေါက်အတေချာရှင်းပြပါမယ်နော်အဲဆရာဒီတိကကိုကတော့တတိကံနဲ့ပတ်သက်လို့ပြောမှာပါဥမာတတိကံကဘယ်နေရာမှာစပြောမှာလဲဆိုဆရာ ਨੇ ကောင်းတဲ့အချက်ဒီတတိကံလေးတွေကလူတယောက်မှာရေးကြည့်ပါတယ်တေချာလေးကြည့်ပါနော်အဆရာဒီတိကဒီပထမဆုံးအချက်အနေနဲ့ကတော့ဒီမှာတနိလဂျုံကတတိကံတေချာကြည့်ပါတနိလဂျုံကမှာတတိကံနော်အဲ့တတိကံတနိလတတိကံဆိုတာကတကယ်လဲပါတယ်လူတိုင်းမှာလူတိုင်းမှာကုလတ်မှာဒီတတိကံလေးပါရင်အရင်ကတော့ပြောပြတယ်ဒီကားတော့တတိကလေးပဲစုတာတို့မင်းလားအဲ့တည်းမှာဒီမှာညောင်ရလေးပါတယ်ဒီမှာငချင်းမိပါတယ်ဥမာဘာဒီမှာကြာဘူးပါတယ်ဘလို့ကောင်းကျိုးဖြစ်တာလဲပေါ့နော်ဒါနောက်တစ်ခုကတော့ဆရာတယောက်ရဲ့အနေထားရပေါ့လက်ပုံစံတွေတရားလေးဆရာဆွဲထားတာပေါ့နော်အဲ့ဒါဒီတတိကလေးရဲ့ကောင်းကျိုးတနေ့လာကြုံပုံပေါ့တရားကြည့်ပါမိမိလက်မှာတနေ့လာကြုံပုံပေါ့ပေါ့နော်ဒီလိုဒါကတတိကလေးကျင်းနေပေါ့တနေ့လာကြုံတတိကလေးပါနေရောတဲ့ဘာဖြစ်တယ်လားမိတော့အမေကစာပေကျန်းကန်ဝါသနာပါသူဖြစ်တယ်ဘဝမှာထွန်းပေါက်တဲ့တဲ့လေးလံလိုက်ဆိုင်လာဆဲသလားဒါကပညာတတ်တရားလေးဖြစ်နိုင်တယ်တဲ့ဥမာအတက်ပညာပိုင်းနဲ့ပတ်သက်လို့တရားကခြေလေးပေါ့ခြေပေါ့မဲ့ပုံကူပေါ့နော်ဇာကတော့4000ကွက်မုံတော့တတိကံဒီနေရာမှာတတိကံသင်္ကေတပါရင်ခြေလေးပေါ့ဘွားမှာစာပေကျန်းကန်အစအကျော်မော်တွေဖြစ်တတ်တယ်တဲ့ဘွားမှာဂီတစာပေဒီဘက်မှာထွန်းပေါက်တတ်တယ်ဆိုအနေထားရမှာရှိတယ်အဲ့ဒါကတစ်ချက်နောက်တစ်ခုကတောက်ကြချူနော်တောက်ကြချူကိုမှမပါတယ်တတိကံသိကြကြည့်ပါဒီအဟောလေးကတည့်တစ်ခုနဲ့တစ်ခုမတူနိုင်ပါနော်ကိုယ့်လက်မှာဘလို့သင်္ကေတလေးပါလဲဆိုတာအရေးကြီးပါလေအဲ့တော့ဆရာနေနေကတောက်ကြချူကိုမှတတိကံပါရင်ဘလို့ဘာဖြစ်တတ်တာလဲလို့ပြောမယ်ဆိုရင်တော့အဓိကရေးကြည့်တဲ့ချက်ကအဲ့ဒါကြတော့လေဒါတော်တော်လေးရေးပါပါတယ်နော်တခြားကြည့်ပါအဒီရဲ့အမတ်သားတော့လူတယောက်ပါမှာအမတ်တာပါအခြေအမှအောင်မြင်တတ်တယ်တဲ့မိမိနှစ်သက်သက်ပြန်စုံတတ်တယ်အကြောင်းပါတတ်တယ်တဲ့ဥပမာမိမိနေနေကကိုယ့်ရဲ့ချစ်သူနဲ့အဲ့နေရာမှာတောက်ကြကြုံမှာတတိကံတောက်ကြိုးတာပါပြီဆိုရင်ကျင်းစီပါဘဝမှာမိမိနှစ်သက်သက်သူနဲ့အကြောင်းပါတတ်တယ်တဲ့မိမိချစ်တဲ့သူနဲ့အကြောင်းပါတတ်တယ်တကယ်ရေးကြည့်ပါလေနော်အဲ့မှာဘာလို့လဲဆိုတော့အဲ့ဒါကအခြေအချက်မှာစိတ်ချမ်းသာမယ်လက္ခဏာချင်းမျိုးပါအဲ့ညမှာကျေတယ်ပါရင်ပါရင်လည်းအခြေအချီမှာကောင်းမွန်တတ်တယ်လို့ဆရာလိုက်ပြောထားပါလေ။ဒါမှမဟုတ်ဒီတတိကံရဲ့ကောင်းကျိုးကအိုင်နာမှာတတိကံအောက်နေနေလေးရောက်လေလေအခြေအချီမှာစိတ်ချမ်းသာမှုဒါရှိလေလေပါပဲနော်။အဲ့ဒါလေးတစ်ချက်။အဲနောက်တစ်ခုကတော့အင်္ဂါကျိုးပေါ့နော်။ဒါကအထက်အင်္ဂါဒါအောက်အင်္ဂါ။ဒါမှအင်္ဂါကျိုးအဖို့မှလည်းမှတ်လို့ရပါတယ်။တို့မလဲ။အထက်အင်္ဂါအောက်အင်္ဂါအင်္ဂါကျိုးနှစ်ခုမှာဒီလိုတတိကံစုံလိုက်မှာပေါ့နော်။အဲ့လိုပါတယ်ဆိုရင်ဘာဖြစ်တတ်တာလဲမေးတော့အဓိကအရေးကြီးတဲ့အချက်ကတော့အဲ့မှာတတိကံပါရင်စစ်သူကြီးဖြစ်တတ်တယ်သူရဲ့ကောင်းလို့ဖြစ်တဲ့နောက်တစ်ခုကပေါ့အရာရာမှာအတိုက်ခိုက်လည်းများတယ်တို့မင်းသူတို့ကဘယ်လိုကြည့်ပဲအတိုက်ခိုက်ချင်းချင်းအတိုက်ခိုက်ကြရမှာမယ်အောင်မြင်ဖြစ်ထွန်းနိုင်တယ်တဲ့တရားလေးကြည့်ပါနော်အင်္ဂါအတိုက်အင်္ဂါအောက်အင်္ဂါအင်္ဂါကျိုးနှစ်ကျိုးမှာအဲ့လိုတတိကံတောင်ကျိုးဒီနေရာမှာတစ်ခုတည်းပါလဲအထူးတူပဲဒီနေရာမှာတစ်ခုဒါမှမဟုတ်နှစ်ခုလုံးမှာဘလို့ပဲပါပါပါကျင်းနေပါအဲ့ဒါတွေကတော့ဘာကြီးဖြစ်တတ်တာလဲလို့မေးမဲ့စင်တော့စစ်သူကြီးတို့ဥမာအတိုက်ခိုက်တယ်ပေါ့နော်နောက်တစ်ခုကကိုကတော့ဘယ်လိုကြည့်ပဲဒါကကောင်းအောင်နေနေကို့ဘမအများတမ်းပဲချောင်းချောင်းနေတဲ့လူတွေရှိတယ်တို့မင်းလဲသူတို့တွေဘယ်လိုကြည့်ပဲချောင်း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 ကို့အနေနဲ့ကတော့အခက်ခဲကြမှာပဲရုံထွက်နိုင်နေပေါ့နော်ဒီလိုပုံစံအရမှာအထူးပဲပြောရပါမယ်။ဒါအဲ့ဒီမှာတတိကံနေပါရဲ့လူတွေကကျင်းနေပါအကောင်းတော်ကြိုးပေးမယ်။ဒါလေးချက်မှတ်တာပါ။နော်ကောင်းတော်ကြိုးပေးမယ်ဆိုအရာအလုံးကိုတိုက်ခိုက်နေကြမှာပဲအောင်မြင်ဖြစ်ထွန်းနိုင်နေပေါ့နော်။
အဲ့ဒါဆရာအနေနဲ့ကပြောချင်တာကအခုနောက်တစ်ခုလက်သားပေါ့ဘိုးတော်ကြုံကိုရောက်သွားပြီဒီဆရာအခုပြတာကဒီဟာဆရာတို့အနေနဲ့ကဥမာဒီအရစ်ကိုဒီအရစ်ကလည်းလက်ရစ်ထားလိုက်တော့ဂျိုကုံရမှာပြောတာနော်ဂျိုကုံမှာပါတဲ့အရစ်ကိုပြောတာနော်ဂျိုကုံမှာပါတဲ့အမှတ်သားအခုကအဲ့မှာမှာဘိုးတော်ကြုံမှာအဲ့လိုတတိကံပါရင်တော့ဘာကြီးဖြစ်တတ်တာလဲမေးတော့အဲ့ဒါကမှတ်တာပါဘဝမှာသင်္ချာဓာရုပိဒအဘတ်တွေထူးချွတ်တတ်တယ်တဲ့နော်သင်္ချာတို့ဘယ်တော့ဓာရုပိဒသင်္ချာအတွက်ချက်တွေကောင်းတယ်နောက်တစ်ခုကဘယ်တော့ပညာရေးမှာလဲကုလင်ကသင်္ချာနဲ့ပတ်သက်လာရင်ပြောပြကြကိုဘယ်လိုလောက်အောင်ကောင်းမွန်တဲ့သူတွေဖြစ်တယ်လို့ဒါကအဟောရှိတယ်။ဒါလေးတွေကဆရာကြီးကာယိုရဲ့ဒါကစာအုပ်တွေထဲမှာဆရာနေနေကရှာထားတယ်။နောက်တစ်ခုကအတွေ့အကြုံရများစွာသောဒါလူတွေကြီးခဲ့တဲ့အချိန်မှာအတွေ့အကြုံလေးတွေကိုတက်သင်္ချာလေးကြားကြားနေတာအမှတ်သားလေးတွေစုဆောင်းပြီးမှဆရာနေနေကပညာဒါနလိုက်လည်တာဖြစ်ပါတယ်ဗျာနော်။အတတ်နိုင်သူသင်္ချာလေးကြည့်ပါအဲ့တော့ဆရာနေနေကဒီလက်သက်အုပ်တွေထဲမှာဒီနေရာမှာအဝါပါရင်တော့ကျင့်တယ်ပေါ့ပညာရေးမှာသင်္ချာဘက်တွေမှာထွန်းပေါက်တတ်ပါလေတဲ့ဒါရုပေဒအဘဒီမှာအစအလုံးထွန်းပေါက်တတ်တယ်ပေါ့ဗျာအစစရရပေါ့အဲ့ဒါတရားကတော့တနင်္ဂနွေဂျုံမခေါ်တယ်ဒီတတိကံဆရာပြောတာရှင်းရှင်းလေးပဲနော်ဂျိုကုံမှာပါတဲ့အမှတ်သားတွေပြောတာတရားတွေကစွဲထားတာလက်ရဂျိုကုံမှာပါတာဂျိုကုံမှာပါတဲ့အမှတ်သားအဲ့မှာဒီဥစ္စာတွေကဆရာအနေနဲ့ကဒီတတိကံပေါ့တရားကြည့်ပါတနင်္ဂနွေဂျုံအောင်မှာအဲ့တတိကံအမှတ်သားပါရင်တော့ဘာကြီးဖြစ်တတ်တာလဲလို့မေးမဲ့စင်တော့ငွေကြေးဥစ္စာချမ်းသာကြွယ်လို့တော့ကျင့်ဒီမှာဖြစ်ရမယ်တဲ့နော်ငွေကြေးနဲ့ပတ်သက်တာတွေချမ်းသာကြွယ်လို့တော့ကျင့်ဒီမှာဖြစ်ခွင့်ရတဲ့ဘဝမှာမှတ်တာပါကိုယ်ဘုရားမှာအဲ့နေရာမှာတတိကံအဲ့နေရာမှာဆိုတာကတနင်္ဂနွေဂျိုကမှာတတိကံတောင်ကျိုးရှင်းချင်းလင်းလင်းနဲ့ပြက်ပြက်သားသားပါပြီစေရာခိုင်နှုန်းအပြားဘုရားမှာအဲ့ဒါတွေကဘာကြီးဖြစ်တယ်လားမေးတော့ရာခိုင်ငွေကြေးဥစ္စာချမ်းသာကြွယ်လို့ပြောကျင်းနေပေါ့ဖြစ်ခွင့်ရမယ်တဲ့နော်ဘုရားမှာအဲ့နေရာမှာတတိကံပိုင်းကျင်းနေပေါ့ချမ်းသာကြွယ်ရမယ်မှတ်တယ်ပြအဲ့တော့ဒီဟာလေးကတော့ဆရာနေနေကဒါကဥပမာပဲဗျာညာကဟိုကြာဘူးပုံစံပေါ့ကြာဘူးလို့သဘောထားလိုက်ပေါ့အဲ့နေရာမှာတကယ်တော့အရေးကြီးတဲ့အချက်ပါနော်တနင်္ဂနွေဂျိုကမှာအဲ့လိုအမှတ်သားလေးပါရလေကျင်းဒီဘဝမှာအောင်မြင်ဖြစ်တွင်ချင်းနော်မိမိရည်ရွယ်ထားတာမှန်တယ်များအဲ့ဒါလောက်ခွေရတတ်တယ်ဆိုတဲ့အနေထားမျိုးနောက်တစ်ခုကပေါ့နော်ဒီဟာဥစ္စာကကြာဘူးလို့လည်းခေါ်သလိုတန်လျက်လို့လည်းခေါ်လို့ရတယ်ဥမာနော်တန်လျက်ပုံဆိုတာကဘေးနေမှကိုင်းတာတန်လျက်ဆိုတာတန်လျက်မှာလူတိုင်းမပါဘူးရှားပါတင်ကြီးတာခေါ်တယ်တန်လျက်တို့ညောင်ရွက်တို့ရှားပါတင်ကြီးတာခေါ်တယ်နော်အဲ့ဒီမှာတန်လျက်ပိုင်းတဲ့လုပ်ငန်းခွင်တွေအကြီးအကဲတယောက်ဖြစ်ရမယ်တဲ့ဘဝမှာကျင်းဒီဘဝနော်ကြာဘူးပါပါတန်လျက်ပါပါမှတ်တာပါလက်တကျွေးအောင်ဒီနည်းကနေဂျုံအောင်တဲ့မှာအဲ့လိုအမှတ်သားပါရင်ကျင်းဒီဘဝဘဝမှာဒါကတော့အကြီးအကဲတယောက်ဖြစ်ရမယ်နောက်တစ်ခုကရာလူရကန်ကောင်းတဲ့ဩဇာအာဏာကောင်းပွင့်တဲ့သူတယောက်ဖြစ်ခွင့်ရမယ်ပေါ့နောက်တစ်ခုကစနေဂျူလက်ကလေးစနေဂျူအောက်မှာဒီတတိကံထောင်ကျိုးနော်တတိကံဖြစ်နေမှာနော်တတိကံမဖြစ်တဲ့လူတွေမများဘူးပေါ့ဗျာအချို့တွေကတကယ်ဖြစ်ပါလေအဲ့ဒါတတိကံထောင်ကျိုးစနေဂျူဟောမှာတတိကံထောင်ကျိုးပါရင်ဘာဖြစ်တတ်တာလဲမေးတော့မင်းဖြစ်တတ်တယ်နော်မင်းဖြစ်တတ်တယ်မင်းကလေးတွေမှာပါရင်မင်းကတော်တွေပါဖြစ်တတ်တယ်ယောက်ျားလေးတွေပါရင်မင်းဖြစ်တတ်တယ်ဘဝမှာအကြီးအကဲတယောက်ဖြစ်တတ်တယ်သူတို့ဘဝကိုလက်ညှိုးတို့ခိုင်းနေတဲ့အစ်စင်တွေရောက်တတ်တယ်စနေကျုပ်အောင်မှာတတိကံတောင်ကျုပ်ပါရင်မင်းဖြစ်တတ်တယ်မင်းကလေးတွေမှာပါရင်တော့ကတော်ရုပ်ပေါ့ဗျာပြောရရင်တော့ဟာမင်းကတော်တွေပါရင်ဖြစ်တတ်တာပေါ့ဘုကတော်တော့မင်းကတော်တို့ပေါ့ထားလိုက်တော့အဲ့ဒါကြီးရတော့အဲ့ဒါကြောင့်မင်းကတော်ဖြစ်တတ်တယ်တဲ့အဲ့ဒါတော့ငွေကြေးဥစ္စာချမ်းသာကြွယ်လို့နဲ့မင်းကလေးပါပါကြောင့်ကြက်လေးပါပါအိမ်တော်ပြုတ်တတ်တယ်အိမ်တော်ပြုတ်နိုင်တယ်ဆိုတဲ့နေရာကအနေထားအရာပေါ့တတိကံကျင်းဒီပေါ့ပါတယ်ကျင်းဒီပေါ့ဘုရားမှာငွေကြေးဥစ္စာချမ်းသာကြွယ်လို့ကြောင့်ကျင်းဒီပေါ့ဖြစ်ခွင့်ရမယ်တဲ့ငါတရားလေးတစ်ချက်မှန်တာပါအဲ့ဒါတရားနည်းကလည်းလက်ညှိုးရောက်သွားပြီပေါ့နော်ခြားတာပရိကျုံကိုတရားကြည့်ပါတတိကံလက်ညှိုးမှတင်ကြတာဆရာအများနဲ့ပြောပါလေလိုက်တည်ပြောတဲ့အချိန်မှာအဓိကရေးကြီးတဲ့ချက်အချက်လက်စုဆောင်ရတာခက်ခဲပါလေလယ်လယ်လေးနဲ့ချောက်ပြောလို့မရဘူးဒါကအားလုံးပေါ့နောက်နေ့မှဒီလိုက်တည်ကအများနဲ့ပဲလူလိုက်ကြည့်နေတာဆိုတော့မှန်လားမမှန်လားဆိုတာကဝေဖန်လို့ရတာပေါ့အဲ့ဒီအချိန်မှာဆရာတို့ကမမှန်မင်းနဲ့သွားပြောပြီးဆိုရင်ဒါကကို့မှာဒါကဟိုတော်တော်များများတိုက်ခတ်ခံရတာအဲ့ကြောင့်မလို့တိုက်ခတ်ခံအတက်နိုင်ဆုံးရှာပွေစုဆောင်မှာခေါ်လာပြပါနောက်တစ်ခါဆရာကကြည့်တဲ့အချိန်မှာစာရွေလေးနဲ့အများနဲ့ပဲမှတ်မှတ်ထားပါလေမှန်တဲ့တင်ကြတာတွေကိုအဲ့ကြောင့်မလို့ဆရာတွေကပြောတဲ့အချိန်မှာအမှန်နဲ့တင်ကြတာပဲရွေးချယ်ပြီးတော့ပြောတာဖြစ်ပါလေအဲ့ဒါဆိုတော့လက်ညှိုးကြာတာပလေးချူပေါ်မှာအဲ့လိုပေါ်တော့တန်လျက်ပုံစံလေးတစ်ခုပိုင်းတော့ချိန်နေပေါ့ဘဝမှာလေလူအများကြီးဦးစီးဦးဆောင်ခေါင်းဆောင်ခေါင်းတယောက်ဖြစ်ရမယ်ချိန်နေမှာခေါင်းဆောင်ခေါင်းတယောက်ဖြစ်တတ်တယ်ဒီကြားကြည့်ပါအဲ့တော့နောက်တစ်ခုကခေါင်းဆောင်ခေါင်းတယောက်ဆိုဘယ်လိုခေါင်းဆောင်တာဘယ်လိုနယ်ပယ်မှာဖြစ်ဖြစ်လက်ညှိုးမှာအဲ့လိုပေါ့နော်တတိကံတောင်ကျိုးချိန်နေပေါ်ရှင်းချင်းလေးလေးပိုင်ရင်တော့ခေါင်းဆောင်ခေါင်းတယောက်ဖြစ်ရမယ်ခေါင်းဆောင်ခေါင်းတယောက်ဖြစ်နိုင်တဲ့အနေထားမျိုးဒီလိုပုံစံရမှာသူကပြောလို့ရတယ်အမှတ်တင်ကြတာပိုင်းဆိုဖြစ်ပါတယ်အဲ့ဒါဆိုနောက်တစ်ချက်နောက်တစ်ချက်ကလည်းခုနလိုပါပဲဒီကတင်ငိတာကဒါတန်လျက်လို့ခေါ်တယ်ကြာဘူးလို့ခေါ်ပါတယ်ဒါကကြာဘူးလို့ခေါ်တာဥမာသူကအောက်မှာကျားတို့တင်တယ်ပန်းအိုးလေးပုံစံမဲ့ဖြစ်ဖြစ်ဥမာအဲ့ပေါ်နေမှာထောင်တက်သားဒါဘပွင့်ဖျားပန်းလေးထဲမှာအဖူးငုံလေးရှိတယ်အမအပွင့်မပွင့်နေတဲ့အချိန်မှာအဖူးလေးတွေပေါ့အဲ့လိုပုံစံလေးတွေပါပြီဆိုရင်လည်းချိန်နေပါအဲ့ဒါတွေကတရားရာဂိုင်တော့အဖြစ်ဘဝမှာကောင်းသောကျိုးခံစားဝင်ရရှိတယ်ဘာရင်ကောင်းကျိုးတွေပေးမှလဲပေါ့ဘာရင်ကောင်းကျိုးတွေရမှလဲပေါ့နော်ညတော့ချင်းဆရာတင်ကဲ့သို့တဲ့ဆရာကောင်းသူစိုင်းဆရာတောင်သူဖြစ်တတ်တယ်တဲ့ဥမာဟိုဆရာတဲ့ဆိုရင်ညာကပြောရင်တော့ဆရာကြီးဆိုရင်စာပေရေးရမှလည်းပတ်သက်လို့เนาะဆိုင်းတရားကောင်းတယောက်ဒါကဖြစ်ခဲ့တယ်ပေါ့အဲ့လိုပါပဲအဲ့ဒီမှာအဲ့လိုကြာမှုတွေပါပြီးချိန်နေပေါ့ဘဝမှာတဲ့စာပေမှာအကျော်မပုဂ္ဂိုလ်တယောက်ဖြစ်ခွင့်ရမယ်တဲ့အဲ့ဒါနောက်ဆုံးတစ်ချက်နောက်ဆုံးတစ်ချက်ပြီးဆရာနေနေကလက္ခဏာဆရာတယောက်ရဲ့ဆရာဥစ္စာကိုပေါ့เนาะဘေးရင်ဆရာတယောက်ရဲ့လက်ပုံစံဆရာနေနေကဆွဲထားပါတယ်
Ada orang jalan, nak turun cakap ada ini tiba ni. Turun ini ada kui ada lanyang, ada lanyang mah, ada lanyang siapa bajang, alu kui nak itu lo. Ada lanyang tu midi mah aku, asal udah ni cima, peluru itu ala leh itu. Asal udah ni cima tu yang tuala boleh ya, cuma ni dia asal udah mah, malau, malau itu lah peluru kita tuah, outdoor itu tuai tuala sih lo, asal udah mah biar dia ni sih. Cuma jalan alu mau punya, pilih mah, wabah no, lawan julia kalah le sih. Alu cima bahagia tuala itu lo. Tu ni mah, kau ni nak lelu. Nampak apa ni? Ngaji mi kau lu korang bo. Ngaji mi kau bahaya lelu. Bapa cik dalam ni lo. Tu apa tiada yang nama ni ada dia. Cik ni bawa kau. Nampak apa? Ada la jang tadi mah. Ngaji mi lu pun ada. Piti usah. Cina cewa cewa ini buat masa ini cina. Mah ye si cina tu niya meh. Si ini niya meh buat. Udar lah cuma kau mui meh ubi. Nampak saudara mah alu kau kau ni kau dah bisu ye. Siapa nak cina mah dah ibu no. Saudara mah alu kau dah bisu ye. Cik ni bawa mah. Udar lah kau meh. Udara yang dia ni lekang dulu, buat mah. Ini cerita ciri ciri ni ni apa ni? Adalah yang sahut ini mah, ngajin milu bahaya buat mah. Udara kau mah, tekan kau mah, wujud cinta cewa mah buat mah. Abu bin cangja mesua, ni apa ni ni? Di luar ciri ciri. Adalah di ciri ni ka, alam ciri ka ni ka, ludiya buat mah. Kebe kau tu cubi le, amat tinggal di kawar le. Adalah kula mah alu bo, di ka ciri ni tu, bar le bo no. Nada gua turu jaja di luar kena yang utama buat mah, thanda thamiu bo. Tama mah di luar ni mah. Tu deh ilang jauh, kalau ni thong terdah mewu. Tama mui di lalok ani mah abah thong terdah mewu. Alur ini bayar no, jaga ni mah buah mah. Jadi bah, tu deh ane lu, awmin ane lu, cendan ane lu, cuaca ane lu, alamur. Aika tu ye jogo asal asal ni ye, ya mah. Alam dia ka, kau mewu. Jauh naruku a kalau jauh lu midi mah, aku terdah le sih dulu, legal aku terdah sih de. Tini aku terdah sih mewu tu mah. Enak ni orang ini kan ni pihobi dah pihai. Nau jaro, pihai miro bana tija u, lain ni dia pihai miste miro, luar tali dia pihai miro lain pihau mah. Oh, no, di celah ini ada dia awam, ye jiwa le. Ada siapa guna jodoh celah ini mah, bapa bapa. Kalau ni orang utara bapa, yang ni apa ye? Tu ye parent ni aye kongju, siapa melukma bila? Cepat tu cuma lepas.